အလိရှေခေအလိယရတပဲအလိရှေခေမှလည်းဒီတိုင်းပဲသူစီမှလည်းဒီတစ်ခါမှကြတော့ဘာဖြစ်လဲဆိုတော့မှုဆိုးမတယောက်ကလာပြီးတော့အကူညီတောင်းတယ်ကျမမာတဲ့အကျွေးရှိတယ်အကျွေးဆက်ဖို့ရန်တော့ပတ်ဆက်မရှိဘူးအဲ့ဒီအတွက်ကြောင့်အကျွေးရှင်ကကျမသားတွေကိုလာသိမ်းတော့မယ်ကူညီပါဖရားလူဆိုပြီးတော့သူစီလာအကူညီတောင်းတယ်ဒီခါမှအလိရှေကဘလို့အကြံပေးလဲဆိုတော့အမျိုးသမီးမင်းမှဘာရှိလဲဒီပါအမြဲတမ်းဖခင်ကဗာမေးလေဘာရှိလဲဘာရှိလဲ What do you have ဒီလေဖခင်ကမေးစို့မင်းနဲ့တမဘာရှိအဲ့ဒါကြေးစရချီမမအဲ့ဒါကိုမြင်မှာအဲ့ဒီထဲနေနမိတ်လက္ခဏာဖြစ်နိုင်နေဆိုရုံမှာဟိုတော့ကျမမဒီစီဘူးတပူချက်မာတယ်အဲ့ဒီအဲ့ဒီရှိရပြောကောင်းပြီဒါဆိုရင်မင်းသွားပါမင်းပဝင်းချက်မှာရှိရလူတွေစီကနေအိုးအလွတ်တွေသွားမှာဘာလို့ခိုင်းနေလဲဆိုရှင်အဲ့ဒီရှိမင်းမှာရှိတာစီဘူးရဲ့ဟာလောင်းချဟဲစီရီကိုလောင်းချရမယ်ဟုတ်လားမဖြစ်နိုင်တာကျမတို့ကလေကျမတို့မှာရှိတဲ့အရာတွေလက်ဆင့်ကမ်းဆိုရင်အကန့်ကျမဒါလေးပဲရှိရဖခင်ပြောအေးအဲ့ဒါလေးပဲရှိလို့မင်းလက်ဆင့်ကမ်းမှာဟာလေလုယာကျမရဲ့နောက်ဆုံးစီလေးလေဒါလေးကုံသွားရင်ကုံပြီပေါ့ဖခင်ပြောဟဲ့အေးလက်ဆင့်ကမ်းလောင်းချလိုက်မင်းရဲ့အိမ်ကြီးချင်းရဲ့အိုးတွေကိုလောင်းချကိုတို့သူယူသွားရင်ဘယ်နဲ့လုံးမလဲစီရီအမကတ်ပြီးပါသွားရင်ဘယ်နဲ့လုံးမစင်းစားနဲ့လောင်းဟာလေသူလောင်းတယ်လောင်းနေလောင်းနေသူ့ရဲ့စီအိုးကတလောက်သူ့ရဲ့စီအိုးကတလောက်လေဆိုပါစို့လောင်းနေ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 ဟိုမှာတိုင်ကီလောက်ရှိတဲ့အောက်ကအိုးကဘာဖြစ်သွားလဲဆိုပြေးသွားဟဲ့ဒီအိုးတွေဟာဘလို့ဒီထဲမှာအပြစ်ဖြစ်သွားတယ်လန့်သွားတယ်ဟဲ့လေရှေဆက်လောင်းနောက်တော့အိုးသွားယူလောင်းအောင်လောင်းနေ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 ဒီပူးလေးရဲ့ထဲကဟာတွေကလေအောက်ကအိုးတွေထဲမှာအပြည့်အပြည့်ဖြစ်လာအပြည့်ဖြစ်လာဝေါ့အဲ့ဒါနောက်တစ်ခါထပ်ပြီးတော့နောက်တော့ယူယူလောင်းနေအပြည့်ဖြစ်သွားအဲ့အိုးစရာကောင်းအိုးအလွတ်ရှိသမျှအားလုံးကိုသူ့ရဲ့စီအိုးတွေကဟာနဲ့လောင်းလိုက်တာအကုန်ပြည့်သွားမိတ်ဆွေတိတ်လာတဲ့အထဲမှာရှိနေတဲ့အရာတဲ့လောင်းလိုက်လောင်းလိုက်တဲ့ဟာဘယ်တော့မှမကုန်then ha unlimited ဖြစ်တယ်။သင်ရဲ့အထက်မှာဖရဲက unlimited resource တွေထည့်ထားပြီးအရေးကြီးကဘာလဲလောင်းမို့လို့။ကျမရဲ့အသက်တာကျမတစ်ချိန်တော့ငါဘာမှမဟုတ်ဘူးလို့ထင်ခဲ့။ဒါပေမဲ့ကျမမှာရှိတဲ့အရာမှန်တယ်မဟုတ်ကျမ pour out လူတွေကျမတတ်တဲ့အရာကိုကျမသင်ပေးတယ်။ကျမသိတဲ့အရာကိုကျမဝင်ငှတယ်။ကျမနားလေတဲ့အရာဖရဲဖို့ပြတဲ့အရာအများထဲမှာကျမပြောပြတယ်။ evangelical ဟောတယ်တပည့်တော်မွေးထုတ်တယ်။ဖရဲလောက်ခိုင်းတဲ့အရာကိုကျမပြောတယ်။ဒါပေမဲ့မိတ်ဆွေသိလား။ကျမခုသိလာတယ်။ဟာငါ unlimited ပဲ။ငါ unlimited ပဲ။ငါဟာတဘူးလည်းမဟုတ်ဘူး။နှစ်ဘူးစာလည်းမဟုတ်ဘူး။သုံးဘူးစာလည်းမဟုတ်ဘူး။ You are unlimited. You have unlimited resources. သင်ရဲ့အထဲထဲမှာအတိုင်းစားမဲ့တဲ့အရာတွေအများကြီး။ You already have it. သင်မရှိပြီးသား။မေအဲ့ principle တွေမှာမတ်တည့်ရပြီလားရှောက်ဖို့လို့ဖြစ်တယ်။အဲ့ဒီ principle ပါလေပေးရမယ်ဂျေဇုရောချီးမွမ်းညှော်လဲရမယ်နမိတ်လက္ခဏာဟာလေလုယာအဲ့ဒီမျိုးသမီးလောင်းရင်လောင်းရင်နဲ့နောက်ဆုံးမှာအိုးတွေအားလုံးပြည့်တော့တာကိုပြောတယ်တာရေစီရှိသေးလားအိုးရှိသေးလားအိုးအလွတ်ရှိသေးလားပြောတဲ့အခါမှာအိုးအလွတ်ကမရှိတော့အဲ့နဲ့တာပြောတယ်အမေအိုးမရှိတော့ဘူးပြောတဲ့အခါမှာသူ့ရဲ့လောင်းနေစီရရတင်ထပ်ပြီးတော့မလောင်းတော့ဘူးဆိုရင်တင်ထပ်ပြီးတော့မပေးတော့ဘူးဆိုရင်ရပ်ပါ Don't stop it. ပြောပါငါပေတော့မှမရဘူး။ငါပေးခန့်ခြင်းပေတော့မှမရဘူး။ Hallelujah. ဆေးခန့်ခြင်းပေတော့မှမရဘူး။ Amen. Amen. လူတွေကောင်းချီးပေးတာပေတော့မှမရဘူး။ဆုတောင်းခြင်းပေတော့မှမရဘူး။ Amen. ငါခွန်အားတွေစိုက်ထုတ်ပြီးသုံးတာပေတော့မှမရဘူး။ဒါပေမဲ့ရဘူးဆိုဘုရားကတင်ကိုပြန်ဖြည့်ပေးမယ်။ Hallelujah.